မင်္ဂလာပါရှင်ကျွန်မဒီကပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းကြောင်းအရာကတော့ ER Richter scale 4.8 အဆင့်ရှိတဲ့နယ်လျင်တစ်ခု14မြို့မှာလှုပ်ခတ်သွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်2023ခုနှစ်ဩဂုတ်22ရက်နေ့ဒီနေ့မြန်မာစံတော်ချိန်9:00စနေနေ့နေ့3:06စက္ကန့်အချိန်မှာတော့ညဦးမြင့်လင်းစခန်းကနေတောင်အနောက်တောင်ဘက်52မိုင်ခန့်ဝေးကွာတဲ့မြန်မာနိုင်ငံပြည်တွင်စလင်းမျိုးရဲ့အနောက်တောင်ဘက်17မိုင်ခန့်ကွာမြောက်လက်တီကျု 20.59 ဒီဂရီအရှေ့လောင်ကျီကျု 94.48 ဒီဂရီအနက်40ကီလိုမီတာကိုဗဟိုပြုပြီးတော့အင်အားရီတာစကေး 4.9 အဆင့်ရှိတဲ့အရာအနေငယ်ရှိတဲ့မြင်းငင်တစ်ခုလှုပ်ခတ်သွားတဲ့ကြောင့်မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့မန္တလေးမှာလည်းမိုးသည်ထန်စွာရွာသွန်းတဲ့အတွက်ရေကြီးရေလျှံမှုဖြစ်ပေါ်တဲ့ဆွေအကြောင်းကိုဖော်ပြပေးပါမယ်။မန္တလေးမြို့မှာမိုးသည်ထန်စွာရွာသွန်းမှုကြောင့်ဒီနေ့ဩဂုတ်22ရက်နေ့ပိုင်းကရေကြီးရေလျှံမှုဖြစ်ပေါ်တယ်လို့ဒေသခံတွေထံကသိရပါတယ်။အရင်ကဒါမျိုးမဖြစ်ဘူး။နှစ်နှစ်ကျော်ကာလမှာပထမဆုံးပါပဲ။မိုးကတညာလုံးရွာခဲ့တာကနေအနှိမ်ပိုင်းနေရှင်နှစ်ကုန်တာပဲလို့ဒေသခံသူကဆိုပါတယ်။35လက်83လက်နဲ့ပုဂ္ဂလိကကိုပိုင်ကျောင်းနေရှိတဲ့အောင်ပင်လေရှက်ွက်အတွင်းမှာရေကြီးရေလျှံမှုဖြစ်ပွားပြီးတော့မနက်၈နာရီကအချိန်ကစပြီးတော့ရှင်သောလမ်းတွေပေါ်မှာရှင်နှစ်မြုပ်မှုဖြစ်ပွားခဲ့တာဖြစ်တယ်လို့ဒီကောင်ကဆိုပါတယ်။ရှင်သောလမ်းနေရှင်နှစ်မြုပ်မှုကြောင့်ရင်ကျောပိတ်ဆို့မှု9နာရီကဖြစ်ပွားခဲ့တာဖြစ်ပြီးမိုးတက်12နာရီကမှာတော့ရင်ကျောရှင်လင်းခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။သိပ္ပံလမ်းရဲ့အရှိပဲ62လမ်းကနေရင်ကျောစပိတ်တာအောင်ပင်လေအဝိုင်းအထိပဲဘေးပညာဘလို့မှလည်းဖြတ်ထွက်လို့မရတော့ဘူးလမ်းပေါ်တနအီခွေးလောက်နေခဲ့ရတယ်နောက်ဆုံးမဖြစ်တော့ဘူးဆိုပြီးတွေးတဲ့လမ်းနဲ့ချိုးဝင်လိုက်ပြီးရင်ကျောရှင်းတော့မှပဲပြန်ထွက်ခဲ့ရတယ်အောင်ပင်လေဘက်မှာတမနက်ခင်းလုံးရင်ကျောပိတ်ဆို့မှုဖြစ်ခဲ့တယ်လို့အမည်မဖော်လိုတဲ့မြို့ကန်သူကဆိုပါတယ်မန္တလေးမြို့မှာမနက်ပိုင်းအလုတ်သွားကျောင်းသွားချိန်နဲ့ညနေပိုင်းအလုတ်စင်ကျောင်းစင်ချိန်တွေမှာရင်ကျောပိတ်ဆို့မှုနေ့စဉ်ဖြစ်ပေါ်နေပေမဲ့ဒီနေ့မှာတော့ပုံမှန်ထက်ဆိုးရွားနေခဲ့ကြောင်းလည်းသိရပါတယ်ရှင်။ဆက်လက်ပြီးတော့ရန်ကုန်မန္တလေးအမြန်လမ်းပေါ်ခီးတဲ့ကတိမ်မမှုတအိုးကွယ်လွန်က15ဦးထဏ်ရာရရှိသွားတဲ့ဆွဲအကြောင်းကိုဖော်ပြပေးပါမယ်။ရန်ကုန်မန္တလေးအမြန်လမ်းမိုင်တိုင်းအမှတ်89အနီးမှာခီးတဲ့ကတစီတိမ်မောက်ခဲ့ပြီးတော့ခီးတဲ့တအိုးကွယ်လွန်က15ဦးထဏ်ရာရရှိခဲ့ကြောင်းမိသက်ဦးစီးဌာနကထုတ်ပြန်ပါတယ်။အမြန်လမ်းမိုင်တိုင်းအမှတ်89မြင်းဆောင်9နဲ့89မြင်းဆောင်6ကြားမှာဒီနေ့ဩဂုတ်22ရက်မိုးလယ်3နာရီမိနစ်40အချိန်လောက်ကခီးတဲ့တင်ကားတစီအရှိန်မထိန်နိုင်ပေနဲ့လမ်းဘေးမြောင်းတဲ့ထိုးကျတိမ်ပေါက်ခဲ့တာလို့သိရပါတယ်။ကားပေါ်မှာလိုက်ပါလာတဲ့သူတွေနဲ့မှအမျိုးသားတအုပ်ကွယ်တော်ပြီးတော့အမျိုးသမီးတအုပ်ပြင်းထန်ဒဏ်ရာရရှိပြီးဆလစ်ဦးကတော့မစွန့်ရဒဏ်ရာရရှိခဲ့ကြောင်းမိသက်ဦးစီးဌာနကထုတ်ပြန်ပါတယ်။ဒီကားကတော့ရန်ကုန်ဘက်ကနေမန္တလေးဘက်ကိုမောင်းနေလာတာဖြစ်ပြီးခေတ္တအမျိုးသား10ဦးအမျိုးသမီး9ဦးနဲ့ကလေးငယ်2ဦးစုစုပေါင်း16ဦးလိုက်ပါလာကြောင်းသိရပါတယ်။မိုးကများထတော့လမ်းကချောနေတာ၊ဘေးမြေကလည်းပြုတ်နေတော့စနစ်ပြစ်ပြီးမှောက်သွားတာပါလို့တွားရောက်ကူညီပေးခဲ့တဲ့အုတ်ရှိကုံအမြန်လမ်းမီသက်စခန်းကတာဝန်ရှိသူပါဆိုပါတယ်။ဒဏ်ရာရရှိသူတွေကိုမီသက်ဌာနနဲ့လူမှုကူညီအသင်းဖွဲ့တွေကမြို့ကြောင်တိုင်းနယ်စည်းရုံးကိုပို့ဆောင်ပေးခဲ့ကြောင်းသိရပါတယ်။ရှင်မန်းလေးကဩဂုတ်20ရက်ကလည်းရန်ကုန်မန်းလေးအမြန်လမ်းမှာမိုင်တိုင်းအမှတ်62နဲ့63ကြားမှာအင်းစည်းကားတစ်စီးအရှိန်မထိန်နိုင်မင်းနဲ့လမ်းရဲ့ကျောင်းမှာရှိတဲ့တပ်ပင်ကိုတိုက်မိခဲ့တာကြောင့်အမျိုးသား2ဦးနဲ့အမျိုးသမီး2ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဆက်လက်ပြီးတော့ခီးတဲ့နေပါလာမှုကြောင့်ပြင်းဦးလင်ကရထလုံးမောင်းသူတွေကမြင်းစာဖို့အတွက်ကုန်ထမ်းနေရတဲ့ဆွဲအကြောင်းကိုဖော်ပြပေးပါမယ်။ခီးသွားဧည့်သည်ဝင်ရောက်မှုနေပါလာကြောင့်ပြင်းဦးလင်ကရထလုံးတွေဟာဇေယျမပေါက်တဲ့နေတွေများလာတဲ့အတွက်ရထလုံးမောင်းသူတွေအနေနဲ့မြင်းစာဖို့အတွက်ပွဲရုံတွေမှာကုန်သွားထမ်းရမှုတွေရှိလာတယ်လို့ရထလုံးမောင်းသူတွေကဆိုပါတယ်။ COVID-19 ရောဂါဖြစ်ပွားမှုနဲ့နိုင်ငံရေးအခြေအနေတွေကြောင့်ပြည်ဦးရည်မျိုးကိုနိုင်ငံခြားသားခီးသွားတဲ့အပါဝင်ခီးသွားဧည့်သည်ဝင်ရောက်မှုနေပါလာတဲ့အတွက်အခုလိုအဆင်မပြေမှုတွေရှိလာတာပါ။တိုးရည်လေးရဲ့စက်တိုင်ဇေယျပေါက်တဲ့ရက်တွေဖြစ်လာတော့ကုန်သွားထမ်းပြီးမြင်းစာပုံရှာရတာတွေတောင်ရှိတယ်။လာပြင်းနေ့လိုရုံးပိတ်ရက်တွေကြမှပဲနည်းနည်းအဆင်ပြေတာဝါသနာနဲ့တန်ရုံးစင်ကြောင့်ဒေလုံးကိုဆက်လုပ်နေကြတာတော်တော်များများကလုပ်ငန်းပြောင်းကုန်ပြီလို့ဒေသခံမြင်းလဲမောင်းသူတူကဆိုပါရယ်ပြိုးရည်ရဲ့ရထလုံးတွေဟာလွန်ခဲ့တဲ့နှစ်ပေါင်း50ကျော်ခဲ့ကနည်းနည်းကျော်ခဲ့ပြီးတမျိုးလုံးအတိုင်းအတာအနေနဲ့အစည်းရည်145စီဝင်းကျင်ထည့်ရှိခဲ့ပေမဲ့လက်ရှိအချိန်မှာတော့21စီပဲကျန်တော့တယ်လို့ရထလုံးမောင်းသူတွေကဆိုပါတယ်။နောက်ထပ်ပိုရောင်းချင်နေတဲ့သူက45စီရှိတဲ့ဒီခေတ်ကာလကြီးနဲ့အဆင်မမပြေတော့တာလို့အသက်40အရွယ်ရထလုံးမောင်းသူတူကဆိုပါတယ်။လက်ရှိချိန်မှာရထလုံး5ရန်ကားတွေဖြစ်နေခီးအကွာဝေးအလိုက်ငွေကျပ်2000ကနေငွေကျပ်5000ထိရှိတယ်လို့သိရပါတယ်ရှင်။
ဆက်လက်ပြီးတော့လောင်စာဝိုင်းတဲ့အကြီးကျယ်တရားဝင်ဖွင့်လှစ်ခဲ့တဲ့မိုးစေကဘော်လုံးလက်ခွဲတိုင်တရားကိုရဲကဖမ်းဆီးမှုဖွင့်လှစ်ရဲကြောင်းကိုဖော်ပြပေးပါမယ်လောင်စာဝိုင်းတဲ့အကြီးကျယ်ဖွင့်လှစ်မှုနဲ့နာမည်ကြီးခဲ့တဲ့မြန်မာတရုတ်နယ်စပ်ကမိုးစေမျိုးမှာဘော်လုံးလက်ခွဲတိုင်တရားဖမ်းဆီးမှုဖွင့်ခံရတာမျိုးရှိနေတယ်လို့သိရပါတယ်ဘောဂလ20ရက်နေ့နဲ့2နာရီဝန်းကျင်မှာမိုးစေမျိုးတောင်ရက်ကွက်မှာရှိတဲ့ဘော်လုံးလက်ခွဲတိုင်တရားကိုနယ်ရေးခေါင်းဆောင်တဦးကဖမ်းဆီးမှုဖွင့်တယ်လို့သတင်းမြစ်တို့ကဆိုပါတယ်လောင်စာဝိုင်းကြီးတွေမဖမ်းရဲလို့ပတ်စံမရတဲ့လမ်းဘေးလောင်စာဝိုင်းတွေကိုဖမ်းတာပေါ့ဘာလို့လဲဆိုတော့လောင်စာဝိုင်းအကြီးစားတွေကပတ်စံရလို့ပေါ့ဖမ်းကျင်ရင်ဆိုင်ဖာရုံရှိမှာတဲ့ရောင်းတဲ့အတိုင်းက10နှစ်လောက်ရှိနေပြီမဖမ်းဘူးရဲစခန်းရဲ့အရှိကဆိုင်တဲ့ဘောလုံးနှလုံးသုံးလုံးအကုန်ရောင်းတယ်အဲ့ဒီညတဲ့ခေါင်းဆောင်ဆိုရင်သူတို့ကိုယ်တိုင်သွားထိုးတာအဲ့ဒါကိုသူတို့ကမြေနဲ့ရလှန်ဆိုင်လုပ်နေတာလို့ဆိုပါတယ်နယ်ရေးကောင်းဆောင်ဆိုသူကတော့မူစင်မှာဝင်ကြီးအသေးရောက်လာတာကြောင့်လောင်စာဝိုင်းကြီးတွေမဖမ်းပဲလောင်စာဝိုင်းအသေးတွေဖြစ်တဲ့လမ်းဘေးဆိုင်အသေးလေးတွေကိုဖမ်းပြီးတော့အလုံးလုံးကြောင်ပြသနေတယ်လို့သူကဆိုပါတယ်ဝင်ကြီးအသေးကရောက်လာတော့အလုံးလုံးပြတာပေါ့ရဲစခန်းရဲ့ပီတီအာတွင်မှာဆိုင်နှဆိုင်ရှိရဲရောင်းကြတာပဲရဲစခန်းရဲ့ရှေ့စာသုံးလို့ရပြီးဆိုင်ယာဖာရဲ့ရှေ့ရဲစခန်းရဲ့ရှေ့ကကုံစုံဆိုင်ဆိုရင်ဒိုင်ကြီးကြီးပဲမဖမ်းကြဘူးရဲစခန်းထဲမှာတော့လာရောက်နေတဲ့သူတွေများကြီးရှိတယ်လို့ဆိုပါတယ်တောင်ရက်ကွက်ကဘောလုံးလက်ခွဲတိုင်ကိုဖမ်းပြီးတော့အချုပ်ထဲရောက်တာနဲ့မရိုက်နှက်ခံရအောင်အလုံးမလုံးခိုင်းခံရအောင်ငွေကျပ်15သိန်းပေးထားရတယ်လို့ဆိုပါတယ်ရဲတွေနဲ့စစ်သားတွေကတော့သူတို့တွေနဲ့အဆင်မပြေတဲ့သူတွေကိုဖမ်းပြီးတော့ပတ်စံပေးနိုင်တဲ့သူတွေကိုလွှတ်ထားပေးရမှာဒီနေ့တခုဖြစ်နေတယ်လို့နောက်ထပ်ဒေသခံတွေကဆိုပါတယ်ဒေသခံမြို့သူမြို့သားတွေအနေနဲ့တကယ်လို့ဖမ်းမယ်ဆိုရင်လမ်းဘေးကဒိုင်သေးတွေမဟုတ်ပဲတမျိုးလုံးကလောင်စားတိုင်တွေကိုပါဖမ်းစီလိုတယ်လို့သူကဆိုပါတယ်မိုးစင်မှာလောင်စာတွေကြောင့်လူရဲမှုဓမြတိုင်ကိုခိုးမှုတွေနဲ့နှစ်စဉ်ဆက်တိုက်ဖြစ်ပွားနေတာဖြစ်ပါရဲ့ရှင်။ဆက်လက်ပြီးတော့2023ခုနှစ်ဩဂတ21ရက်နေ့ဒီနေ့ညနေ4နာရီချိန်နေ့စဉ်မလို့တာတဲ့ကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာမုတ်တုံလေအားနည်းငယ်ကနေအာသင်တဲ့ရှိနေပါရဲ့။မနေ့ကမနေ့ချိန်ကြီးခံမှန်းချက်ကတော့နေပြည်တော်မကွေးတိုင်းဒေသချင်းဘိုးတိုင်းဒေသချင်းရောက်တိုင်းဒေသချင်းအေရီတိုင်းဒေသချင်းရခိုင်ပြည်နယ်ကယားပြည်နယ်နဲ့ကရင်ပြည်နယ်တွေမှာနေရာစိစိနဲ့ကျန်တိုင်းဒေသချင်းနဲ့ပြည်နယ်တွေမှာနေရာနှံ့ပြမိုးတက်ကြုံရွာပြီးစကိုင်းတိုင်းဒေသချင်းမန္တလေးတိုင်းဒေသချင်းနဲ့ကချင်ပြည်နယ်တွေမှာနေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်ကျောင်းရည်ရှာနှုတ်ပြဖြစ်ပါတယ်မြမပင်လေးပြမှာလှိုင်းသိမ့်တဲ့ရှိပါမယ်လှိုင်းမြဟာမြမကင်ရက်တလျှောက်နဲ့ကန်းလွန်ပင်လေးပြဒီမှာ6ပေကနေ10ပေကရှိနိုင်ပါတယ်နောက်နေ့အတွက်ခံမှန်းချက်ကတော့မုတ်တုံလေးအားနည်းငယ်ကနေအားသိမ့်တဲ့ရှိပါမယ်နေပြော်နဲ့ညီထွိုက်အတွက်ကတော့မက်ဖန်မနှချိန်ဒီခံမှန်းချက်ဟာနေရာကွက်ကြမှုတစ်ကြုံရွာပါမယ်ကျောင်းရည်ရှာနှုတ်ပြဖြစ်ပါတယ်ရန်ကုန်မြို့နယ်ညီထွိုက်အတွက်ကတော့မက်ဖန်မနှချိန်ဒီခံမှန်းချက်ဟာနေရာကွက်ကြမှုတစ်ကြုံရွာပါမယ်ကျောင်းရည်ရှာနှုတ်ပြဖြစ်ပါတယ်မန္တလေးမြို့နယ်နေထွိုက်အတွက်ကတော့မနက်ဖြန်မနက်ချိန်ဒီခံမှန်းချက်ဟာနေရာကွက်ကြမှုထည့်ချုံရွာပါမယ်။ရှောင်းရံရှောင်းလုံးပြည့်ဖြစ်ပါရဲ့ရှင်။ဆက်လက်ပြီးတော့ LED ကြော်ညာဆိုင်းပုတ်တစ်ခုမှာညဉ့်ဉန်းရုပ်ရှင်တွေထွက်ပေါ်လာပြီးတဲ့နောက်ဘက်ဂရက်တစ်မျိုးလုံးကဆိုင်းပုတ်တဲ့အကုန်လုံးပိတ်သိမ်းခိုင်းတဲ့ဆွဲချောင်းကိုဖော်ပြပေးပါမယ်။အီရန်နိုင်ငံဘက်ဂရက်မြို့အတွင်းမှာရှိတဲ့ LED ကြော်ညာဆိုင်းပုတ်တစ်ခုကိုဟက်ကာတဦးကထိန်းချုပ်ခဲ့ပြီးတော့ညဉ့်ဉန်းရုပ်ရှင်တွေပြသခဲ့တဲ့အတွက်ဘက်ဂရက်တမျိုးလုံးက LED ကြော်ညာဆိုင်းပုတ်တွေအကုန်ပိတ်သိမ်းထားဖို့အီရတ်အာဏာပိုင်တွေကမနေ့ကအမိန့်ထုတ်လိုက်ပါတယ်။လွန်ခဲ့တဲ့စနေနေ့ညနေပိုင်းမှာမြို့တော်ဘက်ဂရက်မြို့ရဲ့အဓိကလမ်းဆောင်တစ်ခုဖြစ်တဲ့အက်ကပါပင်နာဖီယာရှင်ပြည်က LED ကြော်ညာဆိုင်းပုတ်ကိုလူတအုပ်ကထိုးပေါက်ဝင်ရောက်ကထိန်းချုပ်မှုပြုလုပ်ခဲ့တယ်လို့အမည်မဖော်လိုသူလုံချိုရေးဝန်ထမ်းတအုပ်ကိုကောက်ပြီးတော့ AFP သတင်းတပုတ်ကဆိုပါတယ်ထိုးပေါက်ဝင်ရောက်ခဲ့တဲ့ဟက်ကာဟာကြော်ညာဆိုင်ဖို့ကိုထိန်းချုပ်မှုရယူပြီးတဲ့နောက်ညဉ့်ဉန်းရုပ်ရှင်ကိုမိနစ်တော်ကြာပြသခဲ့ပြီးနောက်ပိုင်းမှာတော့လုံချုံရေးအဖွဲ့တွေကတရားစစ်တအားဖြတ်တောက်ခဲ့တယ်လို့ဆိုပါရယ်လမ်းမပေါ်မှာကားတွေများစွာပြတ်တမ်းသွားလာနေချိန်ကြော်ညာဆိုင်ဖို့ဟာညဉ့်ဉန်းရုပ်ရှင်ပြသနေတဲ့ရုပ်သံပိုင်းတွေကတော့အဲ့ဒီဖြစ်စဉ်နောက်ပိုင်းဖြစ်ပြီးတော့လူမှုကွန်ရက်တွေမှာလည်းပြန့်နှံ့သွားခဲ့တယ်လို့ဆိုပါရယ်ဒီလိုညဉ့်ဉန်းတွေမြင်ကွင်းတွေပြသခဲ့တာကြောင့်အာဏာပိုင်တွေအနေနဲ့လည်းတမျိုးလုံးမှာရှိတဲ့ LED ကြော်ညာဆိုင်းဘုတ်တွေကိုပိတ်ခိုင်းခဲ့ပြီးလုံခြုံရေးဆိုင်ရာအစီအမံတွေဆက်လက်လုပ်ဆောင်နေတယ်လို့လည်းဆိုပါရယ်။ပြည်ထောင်စုဝန်ကြီးကတော့အဲ့ဒီညဉ့်ဉန်းရုပ်ရှင်တွေပြသခဲ့တဲ့သူကိုဖမ်းဆီးရရှိထားပြီးလို့ထုတ်ပြန်ထားပြီးအသေးစိတ်ကိုတော့ဖော်ပြထားခြင်းမရှိပါဘူး။အီရန်နိုင်ငံရဲ့ LED ကြော်ညာဆိုင်းဘုတ်တွေဟာပုံမှန်အားဖြင့်တော့အိမ်သုံးပစ္စည်းကြော်ညာတွေနဲ့နိုင်ငံရေးကိုယ်စားလှယ်နှောင်းတွေအကြောင်းပြသလည်ရှိတာဖြစ်ပြီးလောကရဲ့တနင်္ဂနွေနေ့မနက်ပိုင်းမှာတော့အားလုံးပိတ်ထားတာကိုတွေ့ကြရတယ်လို့ဆိုပါရယ်။အီရန်ရဲ့ရှေ့ရိုးဆွဲအုပ်ချုပ်သူတွေဟာလွန်ခဲ့တဲ့2022ခုနှစ်ကလေးကညဉ့်ဉန်းအင်တာနက်ဝက်ဘ်ဆိုက်တွေကိုပိတ်ပင်ဖို့ကြိုးစားနေတယ်လို့ကြေညာခဲ့ပေမဲ့လည်းလက်ရှိအချိန်ထိအသုံးပြုလို့ရတဲ့ဝက်ဘ်ဆိုက်တော်တော်များများရှိနေသေးတယ်လို့ဆိုပါရယ်။
အီရန်ရှီယိုဆဲပါတီတွေလွှမ်းမိုးထားတဲ့အီရန်အစိုးရအဖွဲ့အစည်းနဲ့ညှာစွာသော YouTube နဲ့ TikTok ရှယ်ကူသူတွေကိုလွန်ခဲ့တဲ့နှစ်ကစလို့ပြစ်မှတ်ထားဆောင်ရှားမှုတွေလုပ်လာခဲ့တာဖြစ်ပြီးသူတို့တွေဟာအီရန်ရဲ့ရိုးရာနဲ့ဓလေ့ထုံတမ်းတွေကိုစန့်ကျင်တဲ့အကြောင်းအရာတွေဖန်ပြီးကြသူတွေဖြစ်တယ်လို့ဆွဆွဲမှုတွေပြုလုပ်ထားတာဖြစ်ပါတယ်ဒါအပြင်အဲ့လိုဆွဆွဲခံရတဲ့သူတွေကိုဖမ်းဆီးမှုတွေပါပြုလုပ်ခဲ့တာဖြစ်ပြီးတေးထဲမှာပေါ့တဲ့ချင်းတပုံးနဲ့ကာနေတဲ့ရုပ်သံပိုင်းတင်ခဲ့တဲ့မိကလေးငယ်တုံးနဲ့ပါဝင်တယ်လို့သိရပါတယ်ရှင်။